Hey, money. Sao mày? Hey, mày. Hey, mày. Sao mày? DVG mày. Để chừng nào mày? Thả về xem. Bây giờ tao nghe trên này video có biểu là xem bài chứ. Chứ nó ru à chả rồi. Anh nói bây giờ xem này à chả rồi. Chụp ảnh xem mà về. Sao rồi mà nó? Chụp ảnh xem mà về lâu chưa? Chụp ảnh mới xem khai trương. Lâu mới xem. Khai trương anh mà vẫn đi à? Sao rồi? À, khu lùm nhiều homestay à? Rồi mà chụp ảnh. Sao rồi? Anh mà bao lâu lấy? Sao rồi? Anh mà đi bao lâu trả tiền? Sao rồi? Tất là này đặc biệt xem bài. တလာနေတော့ဟုတ်ကဲ့ကျွန်တော်မတ်လ22ရက်နေ့ကနေအိမ်မှာဆက်နေရပါကြာအိမ်မှာဆက်နေရပါကြာဘယ်ရောက်သွားဘူးတငယ်ချင်းလေးစီလည်းမသွားတငယ်ချင်းလေးကိုလည်းအိမ်လည်းမခေါ်ဘူးနောက်အိမ်အောက်နဲ့အောက်မှာအမရှိတယ်အမစီလည်းမသွားဘူးအမကိုလည်းအိမ်အလယ်ပဲပြေးမလာဘူးနော်ဟုတ်ကဲ့အိမ်မှာကြိုင်းနေရတာကလည်းကျွန်တော်ကတော့လည်းငယ်တော့ကဒီဆယ်တန်းပြီးကစားပါဘောနော်ကျွန်တော်အကူကကျွန်တော်အာတပတ်လုံးပြင်ထွက်ခိုင်းတပတ်မှာတစ်ရက်ပဲပြင်ထွက်လို့ရတယ်အိမ်မှာပဲနေရတာမလေးမနေရတာပေါ့နော်မလေးမှာတော့ခြံနေဆိုတော့ဒီမှာကျတော့တိုက်ခိုင်းနေဆိုတော့ဒီမှာကျတော့ကျင်းကျပ်မှုတော့ဖြစ်တာပေါ့ဒါမှမဟုတ်လေဟိုဒါကိုအသက်အန္တရာယ်အတွက်ပေါ့နော်ကိုယ့်ရဲ့ကျန်းမာရေးအတွက်ပဲဆိုတော့ဒါမဖြစ်မနေနေရမှာပါပြင်းလဲမရဘူးနေရမှာပါခင်ဗျာကျွန်တော်အမကမြင်းထက်မှနေတယ်ကျွန်တော်က6လောက်မှနေတယ်ဆိုတော့ကျွန်တော်မှတူလေးတွေရှိတယ်နောက်လူကြီးအိမ်မှာလူကြီးလည်းအမအမျိုးသားလည်းရှိတယ်ဆိုတော့အဲကျွန်တော်ကိုယ်တိုင်ကသူတို့စီမသွားတော့ဘူးနောက်တငယ်ချင်းတွေအိမ်လာလဲခြင်းနဲ့ဆိုလဲအင်္ဂုပေးမလာဘူးဘသူမှမလာဘူးကျွန်တော်ကိုယ်ရင်ကလည်းအင်းနေရှိမှငါလာခဲ့မယ်ဆိုမလုပ်ဘူးအဲ့လိုမျိုးလေနောက်အဲဘယ်မှမသွားဘူးဗျဟိုဘယ်ပွဲညာပွဲလဲဟိုကရနီစင်တာမှာတချို့တော့ဆိုလည်းမသွားဖြစ်လိုက်ဘူးဟိုအဓိကကိုယ့်ကိုစိတ်မလုံအဲ့ရပိုင်းကကိုကဟိုကိုယ့်ရဲ့မိတ်ဆွေရင်းနေစုံသွားတဲ့အချိန်လေးဖြစ်နေတာဟိုဆိုတော့စိတ်ကမလုံမလဲဖြစ်ပြီးတော့မှလို့ panic ရပြီးတော့မှဘယ်မှမသွားဖြစ်ဘူးဆိုတော့ကျွန်တော်အိမ်မှာဘယ်မှမသွားဘဲနေတယ်သလနဲ့မှတပတ်ရှိပါပြီခင်ဗျာCOVID ကတော့ဒါတစ်ကမ္ဘာလုံးနဲ့တန်တူမြန်မာနိုင်ငံကဒီ COVID-19 ဒီ coronavirus ကူးစက်မှုတန်ကိုခံနေရတာပါဟိုကျွန်တော်နိုင်ငံမှာကူးစက်ပြက်ပွားမှုကတခြားနိုင်ငံတွေလိုမျိုးအများကြီးမရှိသေးတဲ့တစ်ခုကအများကြီးခံစားပါတယ်အဲ့တော့ထပ်ပြီးတော့မှပွားလာအောင်ကျွန်တော်ပြည်သူပြည်သားတွေအကုန်လုံးကစည်းကမ်းတရားနဲ့နိုင်ငံတော်အစိုးရကချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုလိုက်နာဖို့အရေးအကြီးပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဟိုခက်ခဲတဲ့အခြေအနေကခဏလေးနဲ့ပြီးသွားမယ်လို့ယုံကြည်ပါတယ်ဗျလေဝင်ရရင်လဲစိတ်ထဲမှာငါဖြစ်ပြီလားမသိဘူးနောက်မိုးကျက်တာအိမ်မှာပဲနေတဲ့ကြာမှာသူတို့လေကောင်းနေမှုမိုးကျက်လာတဲ့ခါကျရင်ငါဖြစ်တော့မှလားမသိဘူးအဲ့လိုပေါ့နော်စိုက်ကိုဖြစ်တာပေါ့နော်အဲ့ဒါတော့ကြောက်စိတ်ကအထက်စိုက်ကိုဖြစ်တယ်လို့ပြောပါပါနော်ဟုတ်ကဲ့ပါဖြစ်ပါတယ်ကြောက်လသားကြောက်ပါတယ်အခုဆိုရင်ပေါ့နော်ဟိုအလုပ်တွေကလည်းပိတ်နေတယ်အလုပ်ပိတ်ရုံပိတ်နေဆိုတော့ဟိုပီတူတွေလည်းဒါတောကရောက်နေကြတယ်ဂျင်းနေချက်တွေရောက်နေကြတယ်အခက်ခဲအများကြီးနဲ့ရင်ဆိုင်နေရတယ်ပေါ့နော်အဓိကတော့ဟိုခဏလေးပေါ့ခဏလေးကျွန်တော်တို့ဟိုရုန်းကန်ကြရအောင်လို့ပြောချင်ပါတယ်ခဏလေးပိတ်ဆက်ကြရအောင်ပေါ့နော်တသက်လုံးဒါဟိုအေးအေးဆေးပြန်သွားလို့ရဖို့အတွက်ပေါ့အခုဆိုရင်ကိုယ့်နိုင်ငံမှာကူးစက်တဲ့လူ100ကျော်ပဲရှိသေးတယ်တခြားနိုင်ငံမှာဆိုရင်ကူးစက်တဲ့လူ1000ကျော်တာရှိတယ်နောက်ဒီမှာဆိုလဲကူးလူရဲ့လူတွေလည်းအများကြီးရှိတယ်နောက်ခုနကပြောသလိုမျိုးအမှုပညာရှင်တွေရောနောက်တကယ်တထေးတွေရောနောက်အများကြီးနောက်ပတ်စံရှိတဲ့လူရောမရှိတဲ့လူရောအကုန်လုံးကလူကြတာဆိုတော့ဟိုအခုဆိုရင်ဒါဟိုပြည်သူပြည်သားအချင်းချင်းဒါစီကန်းလိုက်နာပြီးတော့မှအနေမယ်ဆိုရင်တော့အခုလိုမျိုးရုန်းကန်တဲ့အချိန်ကြီးကအကြိုက်ကြီးဖြစ်တော့ဘောနော်အချိန်ခဏနေနဲ့ပြီးသွားမယ်ဘောနော်ဆိုတော့ကန်ကောင်းတာကကိုယ်နိုင်ငံမှာတကြံကာလနဲ့တိုက်ဆိုင်တော့လည်းကောင်းပါတယ်နော်အပြင်သွားတဲ့ခါကျရင်ကျွန်တော်တို့ဖြစ်နိုင်ရင်တော့မသွားဘူးဘောနော်မဖြစ်မနေကိုယ့်ရဲ့ဝန်စာတွဲစီးပွားရေးအတွက်အပြင်ထွက်လို့ရှားရမယ်ဆိုရင်တော့ master ပါဟိုမျက်နှာမှာခဏခဏကိုင်းတဲ့အချိန်ကြီးမလုပ်ပါနဲ့လက်ကိုခဏခဏဆေးပါနော်လူရမ်းများလာရင်အဲ့အရင်များနေတော့မသွားပါနဲ့ပေါ့ဒါကိုယ့်ကိုစင်ချင်ရမယ့်အခါပေါ့နော်အသက်ကိုညံဆောက်နေပေါ့အဲပြီးတော့ဒါကျွန်တော်တို့အတွက်ကိုခုဒီပြိသက်ကြီးကျွန်တော်တို့အကုန်လုံးစောင့်နေဖူလုံစေဖို့အတွက်စမ်းနေရခါတွေမပြတ်သွားဖို့အတွက်ရုံးကလှူရှားနေတူတွေလည်းအများကြီးရှိပါတယ်နောက်ကျွန်တော်တို့ခုလိုမျိုးအိမ်မှာအေးအေးဆေးနေနိုင်အောင်လို့ဒီကြီးကြပ်နေတဲ့တာဝန်ရှိတွေလည်းအများကြီးပဲဝန်ထမ်းတွေလည်းအများကြီးပဲကျန်းမာရေးဝန်ထမ်းတွေရောနောက်ဒီဆရာဌာနဝန်ထမ်းတွေလည်းအများကြီးပဲသူတို့အပြင်ထွက်နေရရှိရဲ့ဆိုတော့အကောလုံးမတ်စတာကြပါနောက်လက်ကိုခဏခဏဆေးပါလူရမ်းများနေရာမတော်ပါဘူးပြောချင်ပါတယ်